ครับเอ่อကျွန်တော်တို့အခုလာတော့အဝန်တိန်စတတ်အပ်ဆိုရဲ့ပရိုဂရမ်ကိုရောက်ရှိနေရတာတော့ဂျူးဆိုရဲ့ကုမ္ပဏီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကုမ္ပဏီဘယ်လိုတွေလုပ်လုပ်လဲဆိုတော့ကျွန်တော်တို့တွားကြည့်လိုက်ရအောင်အခုဂျူးစ်ကိုရောက်ပြီဆိုတော့ဂျူးစ်ကဖောင်ဒါဖြစ်တယ်ကိုတက်ဖိုင်ကလည်းစကားလေးပြောကြည့်လိုက်ပါဦးဟုတ်ရဲ့ဒီကောင်းလားမသိရကြဘူးဟုတ်ပါအဲ ကျွန်တော်တို့ဒီနေ့ဒီဝန်တိန်စတက်ဆိုရဲ့ပရိုဂရမ်ကြောင်းအကုန်လုံးလာပြီးတော့ဟိုမေးကြပါတော့เนาะအဲ့တော့ဖောင်ဒါလည်းဖြစ်တယ်ဆိုတော့ဒီဂျိုးဆိုရဲ့စတရီယိုပေါ့เนาะဘာကြောင့်ထောင်ဖြစ်သွားတာလဲအဲ့တော့အဲ့ဒီဟိုပုံဆွဲလေဒါကြောင့်ပုံဆွဲပုံဆွဲတော့နောက်ပြီးတော့ပုံဆွဲတာကိုဒီဘက်ဒီဂျစ်တယ်ဘိုင်းရောက်တော့ဒီဂျစ်တယ်လည်းကျွန်တော်ဆက်ဆွဲဖြစ်တယ်ပေါ
Ayam season one mah kubai. Aku season two mah leh jenaruh tapi tahu ni, tengah tak kau. Alah, biar nak aku ajar lo. BB and Frank so biar di BB kari tali, di cakap tali. Oh, yang mah boleh ayam leh lo. Mungkin berapa elok jalan leh. Elok biar fan ni boleh. Alah leh jenaruh komedi satu ke. Aku nak tak ajar lo jenaruh elok alu be. Invest orang elok so jenaruh mah. ดูดีปุ๊บเยอะดูเลยวะเนาะดูแล้วเยอะแต่ช้าว่าอินเดียชิมาดูแล้วจะเอาหมดจนเราจ้างหมดเนาะจ้างแล้วผู้จนเราไอ้กูใหญ่ใหญ่ตั้งห้าเจ้าว่ะเราเลิกเชื่อแต่วะเนาะกูทราบแล้วไหมจ้างเลยเขาแต่ว่ากูเรื่องดีเจมเนี่ยบอกว่าจนเราจะไม่เสียไปก่อนเดี๋ยวไม่เสียไปไหมฮะกูยังตัวเขาเดี๋ยวอะไรนี่มาตัวจนเราจะลาเยอะจีบนะโอเคครับโอเคเอาหน้าในจีนะไม่ใช่เสียงเลยไหม ว่าที่เพื่อนของคุณมีอะไรเนี่ยว่าที่มีอะไรหรอจะอธิการเป็นโปรดักชันเพียงหมดที่อันนี้มีจะเป็นแอนิเมชันอะไรฟิชชันนักวิจัยที่กัดเขาอ๋อเขาแล้วคือจะรู้ว่าจะกล้องว่าดรออินนี่เป็นกล้องสวยจ้าบอกแอนิเมชันนี่เป็นเลิศจ้าละกล้องว่ากล้องแอนิเมชันว่าดรออินเขาทำอะไรเขาเด็ดเขาเด็ดจะว่าแอนิเมต้าสุดยอดตัวถ่ายเลยเดี๋ยวอะไรที่เราดูตัวถ่ายไม่โอ้โหซีเนียร์ตัวเมียตัวโตเลยว่าอาทิตย์สี่อาจารย์นั่นมันยังจะลองลงไหนเนี่ยอ
ကဲခုတော့ကုမ္ပဏီเจ้าနေလဲတည်ပြီအဲ့တော့ဒီကုမ္ပဏီထဲမှာအလုပ်လုပ်နေတဲ့တယောက်နဲ့ကျွန်တော်စကားစမြည်ပြောကြည့်လိုက်အောင်ဒီမှာအလုပ်လုပ်နေရလဲဟုတ်တယ်အဲ့တော့ညီရဲ့နာမည်နဲ့ဘယ်နေရာမှာအလုပ်လုပ်နေလဲဆိုတာပေါ့နော်အဲ့ဒါမိတ်ဆက်ပေါ့ကျွန်တော်နာမည်ကတော့ဝူဖြောင်းပေါ့ကျွန်တော်ဒီမှာ administration ဘက်မှာစိတ်ပိုင်းနေတဲ့ပေါ့ကုမ္ပဏီနေရာပေါ့ဟုတ်ဟာဒီကို join တာကြာပြီလားကျွန်တော်3လပြီတော့မယ်3လပြီတော့ဒီကုမ္ပဏီအများကြီးရှိရပေါ့နော်ဒီဟိုညီ position နဲ့ဆိုရင်တခြားကုမ္ပဏီတွေရှိတာနဲ့ဘာလို့ဒီ startup မှာဝင်ပြီးတော့အလုပ်လုပ်ဖြစ်လဲကျွန်တော်ဒီကုမ္ပဏီနဲ့အစတော့ပထမဆုံးအနေနဲ့ကျွန်တော်ပြောရမယ်ဆိုရင်ဒီကောင်က grant နဲ့ကျွန်တော်ဒီကိုအရန်စိတ်ဝင်စားတယ်အရန်လည်းဟိုလှုပ်ချင်တယ်ပေါ့ပုံစံရလဲဝမ်းသာပါတယ်အဲ့တော့အကြောင်းတိုက်ဆိုင်တာကျွန်တော်အခု Victoria မှာအကြောင်းတက်နေကြအကြောင်းသားပေါ့ Bachelor တက်နေတယ်အဲ့ရနေပြီးတော့ SME ဆိုတဲ့ subject တစ်ခုရှိတယ်အဲ့လို entrepreneur ကြီးအဲ့အကြောင်းနေသင်ရတယ်နော်ပေါ့အဲ့ရနေပြီးခွဲပြီးလိုက်တယ်ပေါ့ကုမ္ပဏီတစ်ခုယူကုမ္ပဏီတစ်ခုယူဆိုတော့ကျွန်တော်စဉ်းစားရတယ်ပေါ့ဘယ်ကုမ္ပဏီယူရမလဲနော်ပေါ့ဟိုဒီကတော့အခြေဆက်လေးတစ်ခုနဲ့ဒီကိုရောက်လာတယ်ဒီကအကိုရီးယားလည်း Wimmy ပေါ့အာသူတို့ဒီမှာ separate develop လုပ်ဖို့အစီအစဉ်လေးရှိတယ်အာ Wimmy ပေါ့ကူညီပေးပေါ့အဲ့ဒါနဲ့ကျွန်တော်ဒီမှာလာလို့ဖြစ်တယ်ဖြစ်တာပေါ့ဟုတ်ဒီမှာရောအဲ့လိုဒီ step တွေထွက်အဲ့လိုမျိုး activity တွေဘာတွေလုပ်ပေးလို့ရှိလဲ step တွေတဲ့ activity ကတော့အဲ့လိုပေါ့ကျွန်တော်အာဒီကလူငယ်တွေရီးပဲအဓိက culture နဲ့ဒီလူငယ်တွေ culture နဲ့ဖွဲ့စည်းထားတဲ့အတွက်ကျွန်တော်လွတ်လပ်လပ်ပဲပျော်ပါပါပဲအကုန်လုံးပျော်ပါပါလှုပ်ဆောင်ကြရတယ်ပြီးတော့အဓိကတော့ project တစ်ခုဆိုရင် brainstorming နဲ့စတယ်ပြီးတော့အကုန်လုံး timing ဆွေးနွေးပြီးတော့လှုပ်ဆောင်တယ်ပြီးမြောက်တဲ့အထိ timing ဆွေးနွေးပြီးတော့လှုပ်ဆောင်တယ်ဒါအလုပ်ခွင့်နဲ့ပတ်သက်တဲ့အတိပြီးတော့အပြင်ပိုင်းမှာအနေနဲ့ကျွန်တော်အလုပ်ချင်းပြီးသွားပြီဆိုအကုန်လုံးအ6နာရီအတိဆိုတာနဲ့ပေါ့ကွန်ပျူတာတွေအကုန်လုံး word process တွေအကုန်ရက်ပြီးတော့ counter ဖွင့် counter တိုက်တယ် counter ကျလို့ရတယ်ပေါ့ဒီမှာဒါတော့ counter ပုံမှန်ဖြစ်တယ်ပေါ့တကယ်လို့အရင်ပြင်ပန်းလာပြီးအကုန်လုံးအရင်နားချင်လာပြီဆိုတော့ဒီကျွန်တော်အခုထိုင်နေရဲ့ဘာလို့ကျွန်တော်အိတ်လိုက်ကြတာပဲအလုပ်ချင်းနဲ့ပါအိတ်လို့ရတယ်ပေါ့အော်ရပါတယ်ဘာလို့ကျွန်တော်တို့ artist ကြတော့ artist ကိုညီမတွေကြတော့ကျွန်တော်အရင်ပြင်ပန်းလာပြီးမှမဆွဲကြဘူးလေဒါကြောင့်
တတရရပဲပေါ့မိုက်တယ်နော်ဒီမှာလောက်အဲ့တော့ဒီ activity တွေမှာမှာ counter ဖြစ်တာတို့ဒီ brainstorm လောက်တာတို့ဒီမှာအိတ်တာတို့ပေါ့နော်အဲ့ထက်မှာဘယ်ဟာအကျိုက်ဆုံးလဲအော်ကျွန်တော်ကတော့ကျွန်တော်အနေနဲ့ဆိုရင်အကုန်လုံးအနေနဲ့တောင်ပြောလို့ရရင်တော့ counter တိုက်တာပေါ့အဓိကတော့အကုန်လုံးယောက်ျားလေးတော့ကျွန်တော်အထူးသဖြင့် main lead တော့ဝင်တိုက်တယ်ပေါ့အပြော်အနေနဲ့ okay အဲ့လိုဝင်စောကြတယ်ပို့ပြောတော့ပြောအားတော့ကျွန်တော်တစ်ခါကြာတော့စင်နာ17လောက်ထိမပြောင်းမဲနဲ့စောကြတယ်ပေါ့တစ်ဖက်မှာလည်းအလုပ်တွေလည်းလုပ်ကြပေါ့ပြောပြောပါပဲပေါ့ဟုတ်ကဲ့မိုက်တယ်နော ဒါတော့သူတို့မီတင်လုပ်တဲ့ပုံစံနဲ့အားလုံးကြည့်ရလွတ်လွတ်လပ်လပ်ပါပဲခုတော့သူတို့ရဲ့တနေ့တာလောက်စီရီပြီးသွားပြီဆိုတော့အိမ်ပြန်ချင်းရောက်သွားခဲ့ပါပြီ